အားလုံးပဲမင်္ဂလာပါခင်ဗျာ KMC computer training center မှာကျူတူလေးရပါဒီနေ့ကျွန်တော်ပြောမယ့်အကြောင်းအရာကတော့ဒူပေါ့เนาะအပိုင်းနှစ်ပေါ့เนาะဒူပေါ့အပိုင်းနှစ်အကြောင်းလေးကိုဆက်ပြောမှာဖြစ်ပါတယ်ဒါနဲ့ကျွန်တော်တို့ Adobe Pagemaker 7.0 ကိုစပြီးတော့ဖွင့်လိုက်ပါမယ်ဒီဘာရင်ဆိုရင်ပေါ်လာတာတွေကိုကျွန်တော်တို့ပိတ်ပါမယ် ပြီးရင်ကျွန်တော်တို့ဆာရွက်စိုက်လေးယူပါမယ်ဆာရွက်စိုက်ကိုဒီနေရာကလည်းယူလို့ရပါတယ်เนาะမြူဆိုပြီးတော့နှိပ်လိုက်ပါပြီးရင်ဒီမှာတော့ကျွန်တော်မပြောင်းပြတော့ဘူးเนาะထားလိုက်ပါတော့ကျွန်တော်အဲလှည့်ရက်ဒီပဲထားပြတော့ဒါလေးတစ်ခုပဲပြောင်းလိုက်မယ်เนาะမပြောင်းပြတော့ဘူးဟုတ်ပြီเนาะအိုကေပဲနှိပ်လိုက်ပါတော့မယ်ဟောပြီကျွန်တော်တို့ဆာရွက်စိုက်လေးရပြီเนาะဆာရွက်ယူပြီးသွားပြီပေါ့ဆာရွက်
line tool ဒီနေရာလေးကိုကျွန်တော်ကငင်းကိုဘယ်လိုပုံစံဆွဲမှာလဲဟိုငင်းအဆက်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 ပုံစံလေးတွေဆွဲမှာလားအနှုတ်အနှုတ်အနှုတ်ပုံစံလေးတွေဆွဲမှာလားဒါမှမဟုတ်နှစ်ကြောင်းပုံစံဆွဲမှာလားเนาะကိုဘယ်လိုပုံစံဆွဲမလဲပေါ့เนาะကိုဆွဲခြင်းတဲ့ပုံစံအတိုင်းဆွဲလို့ရပါတယ်အဲ့တော့ကျွန်တော်တို့ကကျွန်တော်တို့ဆွဲခြင်းတဲ့ပုံစံအတိုင်းဆွဲမယ်ဆိုလို့ရှိရင်เนาะကျွန်တော်တို့ရွေးချယ်ရပါမယ်အဲ့တော့ရွေးချယ်ဖို့အတွက်ဆိုလို့ရှိရင်အဲ့ဒီ line tool လေးကိုတစ်ပြက်ကလေးနှိပ်ပါအဲ့ဆိုရင်ဒီတိုင်းလေးထွက်လာပါမယ်ဒီတိုင်းလေးထွက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ stoke style stoke style မှာကျွန်တော်တို့ဒီမှာဘေးအားများကောင်းမဲဆက်လေးကိုနှိပ်လိုက်ပါနှိပ်လိုက်ရင်ဒီမှာဆိုနှစ်ကောင်းပုံစံဒီမှာအထူပေါ့နော်ပုံစံအမျိုးမျိုးရှိပါတယ်အောက်ကိုဆွဲချကြည့်ပါနော်ပုံစံအမျိုးမျိုးရှိပါတယ်ဟုတ်ပြီဒီထဲမှာကျွန်တော်ကကဲ loss ရဲ့ဒီအနှုတ်ပုံစံလေးတစ်ချက်ယူပြတာပေါ့နော်ဒီအနှုတ်ပုံစံလေးကိုနှိပ်လိုက်တယ်နှိပ်ပြီးသွားလို့ရှိရင်ဒီမှာကျတော့ stoke weight ဆိုတာကတော့ကျွန်တော်တို့ဆွဲမဲ့ဒီအဆက်အဆက်ပုံစံလေးရဲ့ဟိုနည်းနည်းအထူအပားပေါ့ဗျာအဲ့ဒီအထူပါလေးဖြည့်အောင်ကျွန်တော်တို့ထားတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဘလောက် size လောက်ထားမလဲပေါ့နော်ကိုထားခြင်းနဲ့ size ပမာဏဖြည့်အောင်ကျွန်တော်တို့ထားလို့ရပါတယ်အဲ့တော့ဒီနေရာမှာကိုက1ဖြစ်နေတယ်အဲ့ဒီနေရာမှာကျွန်တော်တို့ကဘလောက်ထားမလဲ5လောက်ထားကြည့်မယ်ပေါ့နော်5 sorry 5လောက်ထားကြည့်မယ်ပြီးရင် okay နှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့ဆွဲမယ်เนาะဆွဲတဲ့အခါမှာကျွန်တော်တို့ shift ဖြည့်ပြီးတော့ဆွဲပါเนาะ shift ဖြည့်ပြီးတော့ကျွန်တော်ဆွဲပြပါမယ်အဲဒါဆိုရင်ဒီလိုအဆက်ဆက်လေးတွေဖြစ်သွားပါတယ်အဲ့တော့ကျွန်တော်တို့ကအယောင်လေးပြောင်းခြင်းနဲ့ဆိုရင်เนาะဒီနေရာမှာကျွန်တော်တို့ပြောင်းခြင်းနဲ့အယောင်လေးတစ်ခုကိုယူချလိုက်ပါဒါဆိုရင်အယောင်လေးရပါတော့ပေါ့เนาะဒါက line tool နဲ့တက်ဆိုင်တာကိုပြောပြတာเนาะနောက်တစ်ခု line တစ်ခုဆွဲပြပါဦးမယ်အားလုံး line တစ်ခုကဒီနေရာမှာတို့အဲဒီပုံစံလေးထပ်ယူပြမယ်ဒီကောင်လေးလိုက်မယ်เนาะဒါပြမယ်သူ့လည်း5လောက်ထားမယ်ဟုတ်ပြီ5လောက်ထားဆိုတဲ့အတွက် okay နှိပ်လိုက်တော့မယ် okay နှိပ်ယူလို့ရှိရင်ကျွန်တော်ဒီနေရာနေရော shift key ပြီးတော့ဆွဲมาဖြစ်ပါတယ်ဟုတ်ပြီဒီ line လေးရပြီเนาะဒါလေးရပြီဆိုလို့ချင်းကျွန်တော်တို့အရာကိုဘာအောင်ထည့်ကျင်နေလဲကိုထည့်ကျင်တဲ့အရာလေးထည့်ပါဒါဆိုရင်ကျွန်တော်တို့ဒီတိုင်းလေးရပြီပေါ့နော်ဒါလေးရပါပြီအဲ့တော့အရာကိုကိုထားခြင်းတဲ့နေရာမှာကိုရွှေ့ထားလို့ရပါတယ်ဟုတ်ပြီနောက်တစ်ချက်ကျွန်တော်တို့ပြောခဲ့တဲ့ဒီညမှာ၄တောက်လေးပေါ့နော်ဒီ၄တောက်လေးကိုလည်းကျွန်တော်တို့ကဒီ၄တောက်လေးကိုဒီတိုင်းဆွဲမဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီလိုဆွဲမဲ့ဆိုရင်ဒီတောက်ပုံစံဖြစ်ပါတယ်ဒီမှာနှစ်ကြောင်းပုံစံဖြစ်နေရတဲ့အကြောင်းကကျွန်တော်တို့ဒီမှာ stoke တုံးကဒီမှာနှစ်ကြောင်းပုံစံယူခဲ့လို့ဖြစ်တယ်ပေါ့နော်ထားလိုက်တော့ရောရဲ့ဒီတိုင်းလေးပဲခဏတောင်အယောင်လေးပါထည့်လိုက်အပြာယောင်လေး okay ပါအဲဒါဆိုရင်နှစ်ကြောင်းပုံစံ၄တောက်ပေါင်ပြီးကျွန်တော်ရပါပြီပေါ့ဒါဆိုရင်တစ်ကြောင်းနဲ့ပြန်ဖြစ်အောင်လုပ်ချင်နေဆိုရင်တော့ကျွန်တော်တို့ဒီ line stoke မှာပြန်ပြီးတော့ဒီမှာတစ်ကြောင်းဟာကိုပြန်ရွေးချယ်ထားလိုက်ပါနော်တစ်ကြောင်းဟာကိုပြန်ရွေးချယ်ထားပါအထူပါတော့5ဟုတ်ပြီ5လောက်ပဲထားကြည့်ပါအောင် okay နှိပ်လိုက်မယ်เนาะကဲအဲ့တော့ဒီနေရာမှာကျွန်တော်တို့၄လောက်ဆွဲတယ်ပေါ့เนาะဒီမှာတော့ down เนาะ down လေးဖြစ်တယ်เนาะအဲ့တော့ဒီ down လေးနေရာမှာကျွန်တော်က down မထားဘဲနဲ့ဟို down အခုံးပေါ့ down ခုံးပုံစံထားမယ်ဆိုရင်ဒီနေရာကို double click နှိပ်လိုက်ပါဒါဆိုရင်ဒီမှာเนาะပုံစံလေးတွေအမျိုးမျိုးထွက်လာတဲ့ဒီလို down ခုံးတာဒီလို down ခုံးတာဒီလိုအခုံးမျိုးလားဘယ်လိုအခုံးမျိုးလဲပေါ့เนาะကိုကြိုက်တဲ့အခုံးပုံစံကိုရွေးချယ်လို့ရပါဟုတ်ပြီကျွန်တော်ဒီနေရာမှာဒီခုံလေးကိုရွေးချယ်ပြပါမယ်ရွေးချယ်ပြီးတော့ okay နှိပ်လိုက်ပါတယ်ပြီးတော့မှကျွန်တော်ဒီနေရာမှာဆွဲပြမယ်ကြည့်ပါ
အဲဒါဆိုရင်တောင်းအခုံးပုံစံလေးရပြီအအောင်ပြောင်းနေတဲ့ဆိုရင်ဒီမှာပြောင်းလို့ရပါတယ်เนาะဟုတ်ပြီเนาะဒါဆိုရင်ဒီမှာတောင်းဖြစ်တယ်ဒီမှာတောင်းအခုံးဖြစ်ပါတယ်ဟုတ်ပြီเนาะကဲနောက်တစ်ခုကျွန်တော်ပုံလေးတွေထည့်ကျင်ပါတယ်ဒါဆိုပုံလေးတွေထည့်ကျင်နေဆိုရင်ကျွန်တော်တို့ဖိုင်လေးကိုသွားပါပြီးရင်ဒီနေရာမှာ အဲ့တော့ပုံကြီးရနေအောင်ကျွန်တော်တို့သွားပါအဲ့တော့ပုံကြီးရနေအောင်သွားမယ်ဆိုတော့ကျွန်တော်ဒီနေရာမှာနှိပ်လိုက်ပါမယ်ဒါဆိုပုံလေးတွေ့ရပါတယ်ပုံလေးတွေ့ရဆိုရင်ကဲဒီပုံလေးကိုကျွန်တော်ထောက်ပြမယ်ပြီးရင် open ไฟล์เนมเมอร์ကျွန်တော်တို့ကမြန်မာစာနဲ့ပေးထားလို့ဖြစ်ပါတယ်အဲ့တော့ပိတ်မိကာမှာကမြန်မာစာနဲ့ပေးထားတဲ့ဖိုင်နံပါတ်ကိုမြန်မာစာနဲ့ပေးထားတဲ့ဆိုလို့ရှိရင်အဲ့ဒီတွေကပုံတွေကိုယူခဲ့ခါကြာလို့ရှိရင်ယူလို့မရပါဘူးเนาะယူလို့မရပါဘူးအဲ့ဒါကြောင့်ဘောနော်ကိုနာလို့အန်လာတက်တာပါကျွန်တော်ဒီလိုမျိုးဖိုင်နံပါတ်ကိုအင်္ဂလိပ်စာမျိုးပေးထားတဲ့ဆိုရင်တော့အဲ့ဒီတွေကပုံတွေကိ
ကျွန်တော်ဒီပုံလေးယူမယ်ပေါ့နော်ဒါဆိုအဲ့ဒီပုံလေးကိုကျွန်တော်နှိပ်လိုက်တယ်နှိပ်ပြီးတော့ open မှာအဲပြီးရင်သူကဒါမျိုးပေါ်ပါတယ်နော်ဒါမျိုးပေါ်ပါတယ်အဲကျွန်တော်တို့အဲ့တော့ yes ပဲနှိပ်လိုက်ပါမယ် yes ပြီးရင်သူကဒီလိုမျိုးပလေးပေါ်တယ်ဒီမှာနော်ဒီမှာ correct နော် crop tool ပုံစံလေးပေါ်တယ်အဲ့တော့ကျွန်တော် mouse ကဲ left click လေးကိုဖိပြီးတော့ပုံလိုတလောက်အနေထားလေးရောက်အောင်ဆွဲလိုက်ပါပြီးရင်လွတ်လိုက်ပါဒါဆိုပုံလေးကပုံလိုတဲ့အနေထားလောက်လေးရသွားမှာဖြစ်ပါတယ်ဟုတ်ပြီနော်ကဲအဲ့တော့အဓိကပြောချင်တာဒီကျွန်တော် file name ကိုမြန်မာစာနဲ့ရေးထားရင်နော်ဒီပိတ်မိကမှယူလို့မရပါဘူးနောက် file name အမရှိပဲနဲ့ဒီလိုအလွတ်စေထားတဲ့ဟာဆိုရင်ရပါတယ်နော်အလွတ်စေထားတဲ့ဟာဆိုတာကဘယ်လိုမျိုးလေးလဲဆိုလို့ရှိရင်တို့ဒီမှာ decorative ဒီတဲကဒီမှာအပြင်ပါနော်ဒီမှာအဲဒီလိုမျိုးပေါ့နော်ဘာ file name မှမထည့်ရမယ်လို့ထူထားတာတဲ့ဟာအဲ့ဒါဆိုရင်တော့ရပါတယ်ဒါဆိုရင်ခုနတိုင်းပေါ်ပါတယ် yes နှိပ်လိုက်မယ်ပြီးရင်ကိုထားခြင်းတဲ့နေရာကိုဖိပြီးတော့ဆွဲလိုက်မယ်ကိုလူခြင်းတဲ့နေထားလောက်ရရင်ဆွဲလိုက်မယ်ဒါဆိုရင်ဒီတိုင်းလေးရရှိမှာဖြစ်ပါတယ်ဟုတ်ပြီနော်အားလုံးအဆင်ပြေမယ်လို့ထင်ပါတယ်လိုက်လို့ကြည့်ပါလို့အားလုံးလူလေးကူကူနဲ့ရရှိသွားပါစေအားလုံးနော်ဒီပညာဒီအခက်ခဲမရှိအောင်မြင်စွာကြော်ပြနိုင်ပါသည်လို့ KMC ကွန်ပျူတာထိန်းကြီးစံနာမှာဖတ်တော့ပြလိုက်ပါတယ်ခင်ဗျာကျွန်တော်ရဲ့ YouTube channel လေးကိုရော Facebook page လေးတွေရော like and subscribe လေးလုပ်ပေးပါအောင်လို့ဒီနေရာနေပြီးတော့ကျွန်တော်တောင်းဆိုလိုက်ပါတယ်ခင်ဗျာ